အားလုံးပဲမင်္ဂလာပါထွေးကူရာထွေးဒီစင်တာမှာကြိုဆိုပါရစေဒီနေ့ကျွန်တော်ပြောပြပေးသွားမယ်သင်ခန်းစာလေးကတော့ Microsoft Word lesson တွေတစ်ခုဖြစ်တဲ့ insert ထဲက isolation group မှာရှိတဲ့ smart app နဲ့ screenshot button ရဲ့အကြောင်းကိုပြောပြပေးသွားမှာပဲဖြစ်ပါတယ်ဒီဗီဒီယိုလေးမှာပေါ့နော်ကျွန်တော်ကinsert ရဲ့ isolation group မှာရှိတဲ့ကျွန်တော်တို့ smart app button နဲ့ screenshot button အကြောင်းကိုပြောပြပေးသွားမှာပဲဖြစ်ပါတယ်ရှေ့ဗီဒီယိုမှာတော့ picture ရဲ့ online picture ရဲ့ shape button ရဲ့အကြောင်းကိုကျွန်တော်ရှင်းပြသွားပြီပေါ့နော်ဒီကောင်လေးကဒုတိယမြောက်ပေါ့နော် isolation group နဲ့ပတ်သက်ပြီးတော့ဒုတိယမြောက်ဗီဒီယိုလေးပဲဖြစ်ပါတယ်ဆိုတော့ isolation group ထဲမှာဆိုရင်ကျွန်တော်တို့ smart app ရှိတယ် smart app ကဘယ်လိုအနေအထားမျိုးမှာသုံးလဲဆိုရင်ကျွန်တော် organization chat တွေဆွဲတဲ့အခါဒါမှမဟုတ်ရင်ဒီ presentation လုပ်ဖို့အတွက် management board ကိုယ့်ရဲ့ say ရောင်းဘယ်လောက်ရှိတယ်ဆိုတဲ့အခြေအနေမျိုးလေးကိုတင်ပြခြင်းတဲ့အခါမှာဒီမှာကျွန်တော်တို့သုံးပါတယ်ဒီကောင်လောက်တော့မယ်ဆိုရင်ကျွန်တော်ပထမဆုံး smart button လေးတွားပါမယ် smart button လေးတွားလိုက်ပြီးဆိုရင်ကျွန်တော်တို့ဒီမှာ design လေးတွေအများကြီးပဲရှိရပါတော့အဲ့ထဲကနေကိုကြိုက်တာယူလို့ရတယ်ဒါပေမဲ့ကျွန်တော်ဒီကောင်လေးပဲယူရပါမယ်ဒီကောင်လေးယူပြီးတော့ကျွန်တော် organization chart အကြောင်းကိုကျွန်တော်ရှင်းလိုက်မယ်ပေါ့နော်ကျန်တာလေးကတော့ကိုလိုအပ်ရင်လိုအပ်တဲ့ပုံစံလေးတိုင်းနေကျွန်တော်တို့ရွေးလို့ရပါတယ်ကျွန်တော်ဒီကောင်သွားမယ် organization chart ကိုရွေးမယ်ပြီးကျန် okay နှိပ်ပါမယ်နော် okay မနှိပ်ခင်မှာကိုဆွဲခြင်းတဲ့နေရာမှာ exception point ချခဲ့ဖို့လိုတယ်ပေါ့နော်ဒီနားမှာခြိုင်ဒီနားမှာပေါ်မယ်ဒီနားမှာခြိုင်ဒီနားမှာပေါ်မယ်ပေါ့နော်ဆိုတော့ကျွန်တော်ခုနနေရာပဲပြန်သွားမယ် organization chart ကိုပဲပြန်ရွေးလိုက်မယ်ပြီးကျန် okay နှိပ်လိုက်မယ် okay နှိပ်လိုက်ပြီး okay နှိပ်လိုက်တာနဲ့တပြိုင်နက်ဒီကောင် box လေးလာပြီးတော့ပေါ်ပါတယ်အဲ့ထဲမှာကျွန်တော်တို့ကဂျုံပိုင်းဆိုင်ရာတွေဆိုရင်တော့သူတို့ branch နေရာနေကြည့်ရပါတော့ကျွန်တော် branch manager ပါနော် branch manager သူတို့ဂျုံပိုင်းဆိုင်ရာအခြေအနေမျိုးတွေဆိုရင် accountant လို့နော် branch manager အောက်က accountant ရှိမယ်ဒီကနေမှာ step 1နောက်တစ်ခုကူးချင်နေဆိုရင်တော့ကျွန်တော်တို့ click တစ်ချက်ထောက်မယ်ကျန် step 2နောက်တစ်ခုကူးမယ်ဆိုရင် step 3ဆိုမှကျွန်တော်တို့ရွေးလိုက်မယ်ပေါ့နော်ဒါဆိုရင် organization chart ရဲ့ဖွဲ့စည်းပုံစရာလေးလာပြီးတော့ပေါ်ပြီးတော့ပါပြီဒီကောင်လေးကိုကျင်းကျင်လို့ရပါတယ်ကျင်းမယ်ဆိုရင်ညာဘက်တောင်းညာဘက်တောင်းမယ်ဖြစ်ဖြစ်ဘယ်ဘက်တောင်းမယ်ဖြစ်ဖြစ်ဒီလို button လေးပေါ်ပြီးဆိုရင်ကျင်းလို့ကျုံလို့ရပါတယ်ကြီးကျင်နေဆိုရင်လည်းကြီးလို့ရပါတယ်နောက်တစ်ခုအနေနဲ့ကြတော့ကျွန်တော်တို့ကဒီမှာပေါ့နော် step 3နောက်ထပ်ဝန်ထမ်းတစ်ယောက်ကထပ်ပြီးတော့တိုးခဲ့တာဆိုတော့ကျွန်တော်တို့က step 4ပေါ့နော်ထပ်ပြီးတော့တက်ဖို့လိုတယ်ဆိုရင်ကျွန်တော်ဘယ်ကိုသွားမလဲဆိုရင်ကျွန်တော်တို့ smart app ကိုရွေးလိုက်တာနဲ့ smart app 2ဆိုလေးအောက်မှာရှိပါတယ်အဲ့ထဲမှာကျွန်တော် all shape ကိုသွားပါမယ် all shape ဆိုတဲ့နေရာမှာ all shape after all shape before all shape above below all shape assistance ဆိုမှရှိပါတယ်ကျွန်တော်တို့က after 2 step 3 step 4ပေါ့နော် step 3ပြီးမှ step 4လာမှာဆိုတော့ကျွန်တော် all shape after ကိုကျွန်တော်တို့ရွေးလိုက်မယ်ဆိုရင်ဒီ step 3ရဲ့ဒီဘက်ညာဘက်တောင်းလေးမှာလာပြီးတော့ပေါ်ပြီးတော့မှာပဲဖြစ်ပါတယ်ဒီအဲ့လိုမျိုးဆိုရင်ကျွန်တော်တို့ဒီမှာ SDA FF step 4တော့ဒီမှာတော့ step 4မှာနော်ပုံမှန်ဆိုတော့ကျွန်တော်တို့နာမည်တွေနဲ့ကျွန်တော်ဒီမှာတော့ step 4ပေါ့နော်ပုံမှန်ဆိုတော့ဒီမှာနာမည်လေးနဲ့လာပြီးတော့ကိုကရေးရမှာပေါ့ရေးပြီးဆိုရင်တော့ကျွန်တော်တို့ print ထုတ်ပြီးတော့ကျွန်တော်တို့ organization ဆိုရင်ကိုအဆင်ပြေတဲ့နေရာမှာထားလေးရှိတယ်ပေါ့နော်ဒါကဒီ insert ထဲက smart isolation group မှာရှိတဲ့ smart app button ရဲ့အကြောင်းလေးပဲဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ screenshot ပါနော် screenshot ကကြတော့ကျွန်တော်တို့ဒီ screenshot button လေးနှိပ်လိုက်ပြီးဆိုတော့ကျွန်တော် screen clipping ဆိုလေးပေါ်ပါတယ်အဲ screen clipping မှာကြတော့ကျွန်တော်တို့ကကိုကဘယ်ဟာလေးလိုချင်တာလဲဆိုတာလေးပေါ့နော်ဒီ Microsoft Word ကိုလာပြီးတော့ပေါ်ပေးတာမျိုးမဟုတ်ဘဲနဲ့ကိုရွေးထားတဲ့ folder တွေကတခုခု screenshot တစ်ခါလေးလာပြီးတော့ပေါ်ပေးရပါတော့ဆိုတော့ကျွန်တော် screen clipping ကိုနှိပ်လိုက်တာနဲ့တပြိုင်နက်ဒီမှာလာပြီးတော့ပေါ်ပေးတော့ဖြစ်ပါတယ်အဲ့ကောင်လေးကျွန်တော်တို့ screenshot ရိုက်မယ်ဆိုရင်ဒီကောင်လေးပဲရိုက်ချင်နေဆိုရင်ဒီကောင်လေးပဲဆွဲ mouse လေးနဲ့ဖိဆွဲလိုက်တာနဲ့တပြိုင်နက် Microsoft Word မှာဒီကောင်လေးကိုလာပြီးတော့ပေါ်ပေးတော့ပဲဖြစ်ပါတယ်ဆိုတော့ဒီမှာလဲကျွန်တော် screenshot ရိုက်လိုက်ပြီဆိုရင် picture 2ပေါ့နော်ရှေ့ဗီဒီယိုမှာရှင်းခဲ့သလိုပဲ picture button လေးနဲ့ကျွန်တော်တို့ကိုကြိုက်တဲ့ design လေးတွေအကုန်လုံးလိုက်ပြီးတော့ပြောင်းလို့ရတယ် picture ဘောင်လေးတွေကိုလည်းကိုကြိုက်တဲ့ပုံစံလေးတွေလာပြီးတော့ရွေးလို့ရတယ်အရာလေးတွေကိုဆိုလဲ picture border နဲ့မှာအရာကိုကြိုက်တဲ့အရာလေးတွေလာပြီးတော့လုပ်
ရတယ်ပေါ့နော်နောက်ထပ် screenshot ရိုက်တဲ့နည်းလမ်းလေးကတော့ကျွန်တော်တို့ကွန်ပျူတာပေါ့နော်ကွန်ပျူတာ keyboard ကနေ window button လေးနဲ့ PRTSC ဆိုတဲ့ button လေးရှိရပါတော့အဲ့နှစ်ခုကိုတွဲပြီးတော့နှိပ်လိုက်တာ ਨੇ ကျွန်တော် screenshot ရိုက်ပြီးတာဖြစ်သွားပါလိမ့်မယ်နော်အဲ့ဒီကောင်လေးဘယ်မှာရှိလဲဆိုရင်ကျွန်တော်တို့ folder တွေကပေါ့နော်ကျွန်တော်တို့ picture ထဲမှာလာပြီးတော့ပေါ်ပြီးတော့မှာပဲဖြစ်ပါတယ် picture ထဲကနေကျွန်တော်တို့ picture ထဲကနေ screenshot ပေါ့နော် screenshot ရိုက် screenshot folder ထဲမှာကျွန်တော်ဒီကောင်လေးပေါ့ဒီကောင်လေးကိုကျွန်တော်တို့ကကိုလိုချင်ခုနက picture button နဲ့ကျွန်တော်တို့တွားပြီးတော့ယူလို့ရတယ်ပေါ့နော်အဲ့လိုမှမဟုတ်ဘူးကျွန်တော်တို့ကွန်ပျူတာကနေ window နဲ့ပြီးဆိုတဲ့ button မတုံးပဲနဲ့ဆိုရင်ကျွန်တော် screenshot ရိုက်တဲ့ software လေးရှိပါတယ်အဲ့ကောင်လေးကိုကျတော့ snipping tool လို့ခေါ်ပါတယ်ဘယ်လိုခေါ်လဲဆိုရင် SNI ပေါ့နော်ပြီး snipping tool ဒီ software လေးရှိရပါတော့အဲ့ software လေးတွေကနေကျွန်တော်တို့က screenshot ဒီ software လေးကိုသုံးပြီးတော့ကျွန်တော်တို့က screenshot ရိုက်လို့ရပါတယ်ဆိုတော့ account လေးကျွန်တော်တို့ကရွှေ့လိုက်မယ်ရွှေ့လိုက်ပြီးဆိုရင် new ပေါ့နော် new ဆိုပြီးတော့ကျွန်တော်တို့ကကိုလိုချင်တဲ့လောက်လေးတွေကိုကျွန်တော်ဆွဲရိုက်လို့ရတယ်ကျွန်တော်တို့ဒီကောင်လေးကိုပဲလိုချင်တယ်ဆိုရင်ဒီကနေထိတ်ကနေဆွဲလိုက်ဆွဲပြီးတော့ mouse လေးနဲ့ဖိဆွဲပြီးတော့ရိုက်လိုက်တယ်ဆိုရင်သူက save ဖို့ save တစ်ခါလေးတိုင်းပြီးတော့ save တော့ save ဖို့နေရာလေးပြောပါလိမ့်မယ်နော်အဲ့လိုကျွန်တော်တို့ဒီမှာ screenshot ရိုက်ပြီးပြီဆိုရင်ဘယ်နေရာမှာ save မှာလဲ save မှာဆိုရင်ကျွန်တော်တို့က save button လေးနှိပ်မယ် save button လေးနှိပ်ပြီးတော့ကျွန်တော်တို့ခုနက picture ဆိုတဲ့နေရာမှာပေါ့နော် screenshot ဆိုတဲ့နေရာမှာကျွန်တော်တို့တင်ချင်တယ်ဆိုရင်လည်းတစ်ခါလေးတိုင်ပြီးတော့ save ဆိုပြီးမှတင်လိုက်ရုံပါပဲဒီနည်းလမ်းလေးနဲ့ကျွန်တော်တို့က screenshot ရိုက်လို့ရပါတယ်ပေါ့နော်ဆိုတော့ဒီသင်ခန်းစာလေးမှာရှင်းပြသွားတယ် Smart App Button နဲ့ Screenshot Button အကြောင်းလေးကိုနားလည်လိမ့်မယ်လို့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်